ကျွန်တော်ဒီနေ့အတွက်လဲတယောစာလေးတစ်ပုဒ်ကိုပဲဖတ်ပြချင်ပါတယ်ဒီတယောစာလေးကိုတော့ကျွန်တော်ကိုယ်တိုင်ပဲရေးသားထားတာဖြစ်ပါတယ်ကျွန်တော်ရဲ့ YouTube Channel ကိုအားပေးကြည့်ရှုနေကြသောပြည်ရင်းပြည်ပမှာကျွန်တော်ရဲ့ချစ်တော်များနဲ့အတူမြန်မာပြည်သူပြည်သားများအားလုံးဘေးကင်းချမ်းသာကြပါစေဗျာအရေးတော်ပုံအောင်ကိုအောင်ရမည်ပါရုံနဲ့စာထုတ်တဲ့ကကြုံဟက်ကောင်းလေးဘဲဟိုတော့တန်ရည်ပြည်ရည်ကမကောင်းရတဲ့ထဲဟိုဒီဒီလျှောက်သွားမနေနဲ့ရှုပ်ဖနက်စီပြည်ပြင်သွားရန်ပြင်နေသောသားတော်မောင်ကိုအိမ်အဝင်ဝမှလှမ်းမြင်လိုက်ရသဖြင့်မခင်ကြီးအမော်တကောပြောလိုက်မိသည်ခမောက်ကိုချွေရင်လက်ထဲမှပေါတူးကိုနံရံတို့မှီလိုက်ပြီးခင်ကြီးခြေလက်အရင်စေချောဖို့ပြင်ရသည်ဖတ်ထိတ်လုံနေရင်ဟိုဘက်လိုင်းကန်းကမတန်ထေးပြောတဲ့တိုးတိုးတိတ်တိတ်စကားတွေကိုနားရေပြန်ချားရောင်လာမိ၏ဟဲ့ခင်ကြီးနင်ကြောက်မိရဲ့လားနေရတကာမှာ PDF တွေအကောင်းလာပြီးတက်မတော်ကရှုံးနေတယ်တဲ့ဟိုလူကြီးအာနာယူတာငါတို့တော့ကြားကငထွားခါနာဖြစ်တော်မှာပဲ၏โอ้มาตั้นเท่ก็เลยตัดฉุกจีก็ปี่ตูฤก้าวหมู่ด้วยลุ่นนี่ดานี่มาบาคินยีตองดีโลเปลี่ยนเปล่าไล่มิเตเดอะคุนอกปายคินยีโลไลงานก็ไม่มตาฤปูปี้ติลายาคารอตัมมรอเยเฉณีฤก็ตะณีตะฉาปูปี้ซูวาลาเรโซราโกปอดาฤโกติณีเวเมอะลองหาอยู่กั่วนินปี่ณีจายาเดအခုဆိုစစ်တပ်ဟာစစ်တပ်နဲ့မတူပဲထောင်လိုဖြစ်နေပြီလေယူနီဖောင်းဝစ်ပြီးဘယ်ကုန်မှမသွားရဲမလာရဲမဖြစ်မနေသွားရမယ်ဆိုရင်တောင်လက်နဲ့အပြည့်စုံနဲ့အနည်းဆုံး9ရောက်လောက်ရှိမှသွားရဲလာရဲတည်းဒီကြားတဲ့ဖျဲသီးတွေကဘယ်နေရာမှာတီးလို့တီးနေမှန်းမသိများလိုက်တဲ့ဖျဲသီးတွေဆိုတာလေလီယိုဝက်ဆိုပြီးအမိန်တွေကျင်းတန်းတွေထုတ်အောက်ချေမှာထိုးတဲ့လက်မှတ်တောင်မင်းမချောက်သေးဘူးလိုက်မော်မှာပွားထာနေရောတဲ့တက်ထဲမှာလဲရှုပ်ရှက်ကိုခတ်နေတာပဲဟိုတနေ့ကလဲခင်ကြီးတို့ဖုံးတွေကိုယူပြီးစစ်သေးတယ်ပြီးတော့သူတို့ထည့်ထားပေးတဲ့မီဒီယာတွေကသတင်းတွေကိုပဲကြည့်ရမယ်ပြင်ပမီဒီယာတွေရဲ့သတင်းတုသတင်းမှားတွေကိုလုံးဝမကြည့်ရဘူးတဲ့ပြောနေတာကြလားနင်ဘယ်ထွက်ဖို့ပြင်နေတာလဲလက်ကိုရွှေဝါဆက်ပြာနဲ့တိုက်ချွတ်စေချောနေရင်ခင်ကြီးထပ်ပြောပြန်တော့အမေတို့ကလည်းဗျာတနေ့တနေ့ဒီအခောင်းထဲမှာပဲနေခိုင်းကြတယ် reset ထွက်ပြီးကလေးကအခုထိတငယ်ချင်းတွေနဲ့မတွေ့ရဘယ်ကုန်မှမသွားရမလာရနဲ့ခွန်းတုံပြန်ပြီးစူဆောင်နေသောသားဖြစ်သူကိုကြည့်ပြီးခင်ကြီးစိတ်မဆိုးရဲ့ဟုတ်တော်လဲဟုတ်သည်သူခမားဆယ်ရန်းကိုဂုံတူးနှစ်ခုနဲ့အောင်းတာလीခင်ကြီးတို့တည်ရင်မှာကအောက်ခြေစစ်သားမိသားစုကနေအခုလိုထူးချွန်တာရှားတယ်အမလေးလေးဓာတောင်တချို့ကပြောကြသေးတယ်လူတိုင်းကိုအောင်ပေးတာမို့တဲ့ဘယ်သူတွေပါပြောပြောခင်ကြီးတို့ကဂိယုမဆိုင်ပေါ့ဒီသားလေးအတွက်ခင်ကြီးမှာအမတန်ဂုဏ်ယူရသည်ဒါပေမဲ့စစ်တမ်းလားမှာနေပြီးတိုင်းပြည်ကိုအေးချမ်းတာယာနေတယ်လို့ထင်နေတဲ့သားလေးကဘာဆိုဘာမှမသိတီတော့ခင်ကြီးလေချိုပြန်တွေးရတော့သည်မဟုတ်ပါဘူးသားရဲ့အမေကစိတ်ပူလို့ပါအမေမာကဒီသားလေးတယောက်ပဲရှိတာလေသားလေးတခုခုဖြင့်အမေရင်ကျိုးမှာလာပါအောင်သားရဲ့အမေနားလာထိုင်အနာကိုစူပုတ်ပုတ်နဲ့လာထိုင်သည့်သားလေးပါကိုချစ်စနှုတ်လိန်ဆွဲပြီးခင်ကြီးမေးလိုက်သည်အမတ်စင်းရပြင်သားပါဆက်လုံမဲ့စိတ်ကူးထားလေခင်ကြီးအမေစကားကိုကြားတော့တားတော်မောင်ရဲ့မျက်ဝန်းတွေဟာကြည်လင်လာပြီးနှုတ်မှကြားရည်လွတ်တွတ်တွတ်ပြောလာလေတော့သည်တသိမောသားဖြစ်ချင်တယ်မေကဘာကြီးကိုရေချောင်းကနေလက်ပတ်ပြီးနိုင်ငံတကာစိတ်ကန်းတွေကိုကြည့်ချင်တယ်စိတ်ကန်းတစ်ခုရောက်တိုင်း
အဖေတို့အဲ့ဒီနိုင်ငံထုတ်ဝီစကီတပလင်းအမေတို့ပိုးတဲ့အစ်စ်ဝတ်စုံတစုံဝယ်ပေးမယ်အားလက်ချင်ရတဲ့အခါဗီဒီယိုကောခေါ်ပြီးအဖေနဲ့အမေကိုပင်လယ်ရှုခင်းတွေပြမယ်တားလေးဤစကားကိုနားထောင်နေရင်ကခင်ကြီးဤမျက်ဝန်းမှကြည်နူးမျက်ရည်တွေဝိတ်တလာလေသည်သူ့ဖေပြန်လာရင်ဒီချောင်းတွေတေချာပြောပြရအောင်မီဘာလို့လို့နဲ့သူ့ယောက်ျားကိုသိန်းစိန်တယောက်ခမရ403မှာရှေ့နှံပါသွားတာတနစ်ကျော်နှီးပါဖြစ်နေပြီနေပြည်တော်နဲ့လွိုင်းကောခဲတပြည့်ပွာဝေးကိုတောင်းဒီချားတဲ့တစ်ခေါက်မှပြန်မလာရဘာပဲဖြစ်ဖြစ်အသက်ရှင်နေသေးတာကိုပင်ခင်ကြီးကျေးဇူးတင်နေရသည်ကိုသိန်းစိန်တက်က50ဆုံးနေပြီသူကခင်ကြီးထက်10နှစ်ကျော်ကြီးတယ်လေအိမ်အောင်ကြနောက်ကြပြီးမှကံကောင်းလို့တားလေးတယောက်ရထားတာဆိုတော့တားလေးကိုတုံနေအောင်ချစ်သည်မကြာခဏသူပြောတဲ့တည်စကားကစနစ်ရဲ့ကျုံဖြစ်နေတော့လေသူများမုခရည်တော့ရင်လိုက်တော့ရတာပဲတချို့တွေပြောတာမှန်တဟခင်ကြီးရငါတို့ကြိုက်ရတာကအယိုးအရင်မှခွေးတောင်မစားတဲ့အယိုးအရင်တွေမိမရေငါတားလေးကိုတော့လူတယောက်ပြီးပြီးတတ်တတ်လွတ်လွတ်လပ်လပ်ရှင်သန်ပြန်ဝဲစီခြင်းနဲ့ငါလိုမျိုးမဖြစ်စေချင်ဘူးတဲ့ခင်ကြီးလည်းဒီလိုပါပဲตาလေးကိုသူဝါသနာပါရာသူစိတ်အတိုင်းလုပ်စေချင်သည်ခင်ရဲ့ခင်ကြီးအင်းရှင်းမှာခေါ်တန်းကြောင့်ခင်ကြီးကောင်းပြူကြည့်လိုက်ပြီးတော့တက်ရေးဘူကြီးကတော့မတ်ဆိုးဝင်ဟုတ်လာပါပြီမမခင်ကြီးပြန်လဲတန်ပြုတ်ပြီးခတ်တွတ်တွတ်ပြေးရသည်မပြေးလို့လည်းမဖြစ်ဒီတက်ရင်မှမဆိုးဝင်းဤတကူဩဇာကအလွန်ထွားသည်အမလီမောလိုက်တာအေးရေလေးတစ်ခွက်အရင်တိုက်ဆမ်းမအောင်ရေတန်ဘူးကြီးမှရေတစ်ခွက်ကိုခင်ကြီးအပြေးလေးငှဲ့ရပြန်သည်ဒီလိုခင်ကြီးညီသားကဒီနေ့ဆယ်ရန်အောင်ထားတာမဟုတ်လားမဆိုးဝင်းဤအမေကိုခင်ကြီးခတ်တွတ်တွတ်ပင်ထောက်ခံလိုက်သည်ဟုတ်တယ်လေမမရဲ့မမတူကဂုံထုနှစ်ပါးသာတောင်ပါသည်ခင်ကြီးမျက်နာကဂုံယူမဆုံးတပြုံးပြုံးအေးအဲ့ဒီအတွက်ပဲလာတာလीငါတို့တက်ရင်ကစေတန်းအောင်နဲ့စစ်မှုတန်းသားသမီးတွေအတွက်ဂုံပြုတ်ညစာစာပွဲလုပ်ပေးဖို့တက်ချုပ်ကြီးစီကအမိတ်ရောက်လာတယ်အဲ့ဒီအတွက်စီစဉ်စရာရှိတာတွေအားလုံးစီစဉ်နေကြပြီညီသားကိုခေါ်ပြီးညနေ6နာရီတက်သမားယုံကိုရောက်လာရမယ်ကွန်ပျူပေးမဲ့အရာရှိကြီးတွေလည်းရောက်နေပြီအရာလာပြောတာဟေးခင်ကြီးမှာဝမ်းတာလုံးစုံနေပြီရုတ်တရက်ဘာမှပြန်မပြောနိုင်ခဏအကြာမှခြေစူးပါမမရဲ့ဆိုတော့မဆိုးဝင်းကဖင်လေးကော့ပဲ့ကော့ပဲ့နဲ့ထထွက်သွားလေခြေပြီပြောပါလေအဖတ်တချုပ်ကြီးကပြည်သူတွေကောင်းမှုလုပ်နေတာပါလို့တားလေးကြောင့်မိခင်ကြီးတို့ဂုံတက်ရလေပြီဒီတရင်ကိုသူ့အဖေစီဘလို့ဆက်သွယ်ကြောင်းကြရမည်မသိ။ထင်းယူတက်တာလေးထဲမှာပိုသားဝမ်းဆက်ဝတ်စုံလေးကိုခင်ကြီးတယုတ်တရနဲ့ထုတ်ယူလိုက်သည်။ဒါလေးကခင်ကြီးတို့လက်မှတ်ထိုးတုန်းကဝတ်ခဲ့တဲ့ဝတ်စုံလေး။အမတ်တရဟူ၍များများဆဆမရှိလာတော့ခင်ကြီးဘဝထဲမှာအမတ်တရလေးတစ်ခု။အခုတော့ဒီဝတ်စုံလေးကိုဝတ်ပြီးခင်ကြီးဒုတိယကြိမ်ဂုံယူရတော့မည်။အမေတောင်မီနီယဝီကောင်စတလာတွေနဲ့ပါလားဘယ်ကိုတော့ခင်ရဲ့မတန်းထေးနှုတ်ဆက်စကားတန်ကြောင့်ပင်ကိုကမှမော့တော်တော်ဖြစ်နေသောကောင်းကိုခင်ရီစက်ခနဲထတ်မော်လိုက်သည်အော်တောင်လေးတွေဂုံပြူညစာစာပွဲသွားမလို့လीမတန်းထေးတတ်ချုပ်ကြီးကလှုပ်ပေးခိုင်းတာတဲ့မတန်းထေးတို့လည်းနောက်နှစ်တက်ရမှာပါနော်ခင်ရီခနဲ့တက်တဲ့စကားကြောင့်မတန်ထေးခေါင်းကိုအตาရမ်းလိုက်မိသည်အိမ်ကตาလေးကစမွေးဝဲမှာတမင်ချစ်ချခဲ့တာကိုသူတို့မှမသိပဲလीစပွဲဝိုင်းကြီးပေါ်မှာခင်ကြီးတသက်နဲ့တကူမကြုံခဲ့ရဘူးသည့်အစားတောက်မျိုးစုံကအလျံပဲအိမ်မက်မက်နေသလားလို့တောင်ထင်ရသည်အဖတ်တတ်ချုပ်ကြီးရဲ့ကျေးဇူးတွေအခမ်းအနားစတင်တော့ဗိုလ်မှူးတွေဗိုလ်ချုပ်တွေကစကားတွေပြောကြသည်ခင်ကြီးနားထဲမှာမကြားတစ်ချက်ကြားတစ်ချက်ထို့နောက်ခင်ကြီးကိုလာပြီးလက်ဆွဲနှုတ်ဆက်
gong piu zakari pyo cha bian di. O, khen yi bwa ma da patama zong lu ro to ra be. Pyo lai ti phit chin. Atan cha mei mo ni ya ma, khen yi tati ya la pi, ta ko chi lai to. He? A khan na sen mien dao ma, ta ko pao chen pi, a ya tai ni cha di. Ta ko lan chi lai to, mien na li ka ngay ngay. Ta na ma le, di ne sen ra ong ta re simu ran ta ta mi rui a long lulu. Pa ri lo ni cha ba ling. To kai ma ve, a si sen te sa tu ta ma, a khan na pi song chao, chi nya tan ga thupo la li ro di. Ta, ta ye, bian cha ya ong li. Yung te ye khen yi go ta si lai ba do, let pe. ခမြောက်ပြန်လို့ရပါပြီဒီကလေးတွေအားလုံးဟာနိုင်ငံတော်ကိုကာကွယ်ဖို့အတွက်စစ်တပ်ကတို့တက်ဖို့ရွေးချယ်ခံလိုက်ရပါပြီထာဟာအဖတ်တတ်ချုပ်ကြီးရဲ့အမိမှာရှက်ရင်ရှက်ရင်ခေါင်းငိုက်ဆိုင်နဲ့ခင်ကြီးဤအိမ်ပြန်လန်းဒီကတယောက်ထဲဖြစ်ခဲ့လေပြီခင်ကြီးခေါ်တဲ့နဲ့တူအိမ်မော်တို့အပြေလွှာတက်လာသူက မတန်းထီနေ့စိတ်ကိုခိုင်ခိုင်ထားတော့ခင်ကြီးငါမပြောမဖြစ်မို့သာပြောပါမခင်ကြီးတယောက်အိမ်နေရန်ကိုကြောင်းမီပြီးငိုင်းနေရမှာပြောပါမတန်းထီခင်ကြီးမှာဘာမှထုတ်ပြီးဆုံးရှုံးစရာမကြံတော့ပါဘူးကရင်နီမှာရှိတဲ့တပ်စခန်းတွေအကုန်ကျသွားပြီအထိခိုက်အကြဆုံးလဲတော်တော်များတယ်ကြံတဲ့လူတရာနေပါနဲ့နေ့ရောက်ကြကိုသိမ့်စိန်တို့ခမာရလေးရ 冷熱茶冷完來比的,那邊受人來提人路卡抽卡抽卡肉,阿姆里多,麥丹提這個邊沒送來,肯以崩裂裂茶多裡落地。麥巴拉魯克卡,漸開裡落,麥肯以捏綠煙,弄嘛這個的空口,徹卡徹卡哦嘿米丹比,突突卡哦又多茶裡落的。沙抽打牙後末路, 麥打用的卡抽出的空,怕又又裡比的。喂。